ပြန်မချင်နေပါမြဲကိုယ်နာမှာထားပြီးမြင်နေခွင့်ချစ်ခွင့်ရရုံနဲ့ကိုကျင်နေပါတယ်ဖြစ်နိုင်ကိုယ်နဲ့ဝေးယူထုံးသွားပါနေလားမြဲမြန်ကိုချစ်တဲ့အကြောင်းမြန်တိအောင်ကိုဘယ်လိုပြောရမလဲကိုယ်လည်းမြင်လို့ကြည်ပါလေ။အဲဒါကြောင့်မို့လို့မြန်အဖေကိုတီးပြီးတော့ဟောရီရမြန်လေးကိုလာတောင်းမယ်။အမေတို့အိမ်မေတကယ်ဖြစ်လာပြီတမီးရဲ့။ဟမ်ဘာဖြစ်လဲမေ။အမေတို့ဒီပြီးပေါက်တယ်လေအဲ့ဒါအမေတို့တမီးသားဆိုလို့အမေရိကန်မှာအခြေချလို့ရပြီမေပြောလိုက်တာတမီးရဲ့ရဲ့ကိုရိုနာကချစ်သူဖြစ်လို့မကြသေးဘူးကိုမြန်းကိုချစ်လို့မဝါသေးဘူးမြန်းကိုနဲ့အဝေးဆုံးထွက်သွားတော့မလားမြန်းတို့မိသားစုက US ကိုပြေးပြောင်းတော့မလားမြန်းကိုနဲ့အဝေးဆုံးကနေနိုင်ရောကိုကတော့မြန်းနဲ့ဝေးရမယ့်အကြောင်းကိုစဉ်းစားကြပါဘာဖြစ်လို့လဲဆိုကိုမြောင်ရဲ့ချစ်မိနေလို့ပဲနိုင်ငံရသွားဖို့ကဒီတဲ့ကောက်လည်းခုရင်မရနိုင်တော့မိမလည်းဟိုပဲသွားကြည့်တယ်အေးဒါကတော့ဘယ်မှနေအကြောင်းမဟုတ်ပါဘူးဒါပေမဲ့ตัวละงานเนี่ยไอ้หนองชะบีกระเดะอ่ะงัดสันน่ะตะกี้มาหนีเกราอะกูโหลคุณเยยาลงมาพอมาชื่อแล้วตุ๊สวยไปตั้งไว้เองเนี่ยเปลี่ยนหนีชินเนี่ยตุ๊สั่นอ่ะยังโหเปลี่ยนไปเอ้ยกว่าไอ้หนองกูมากูผิดชินน่ะลงนี่ละเนี่ยตุ๊ผิดชินน่ะโหแกได้ยอมไปโหตัวละมาก็มาเลยมะเซนตุ๊แลตุ๊မျိုးดิสุยดิเนี่ยตุ๊แลหนีชินออกมาบ่ฮู้ล่ะแกเนี่ยมันก็ไม่รู้จะไปมาเลยเมียซ้องเนาะกว่า3ล้านเนี่ย6ล้านก็ประจําเออดีอย่างเอาไปลุกทําอ่ะดีเนี่ยจะยังพี่ตั๋วไปเลยกว่าโหเว้ยแต่ตัวละบ่รู้ไม่ตั๋วกันทีนี้โหยกทาอะไรต้องซิมีตั๋วอ๋ออีซิมีมีอ่ะมาซิมีงาจ๋าเนี่ยอยู่ทับไล่มาแล้วซินตาอ๋อโหเอไอ้ลูกอ่ะดิโหลเว้ยตังค์เงินเมษันอีบะลောက်เว้ยฉิๆบะลောက်เว้ยฉิๆเนี่ยเราคว้าจ๋าแล้วดอดาไปอ๋อငါပြန်တွေးကြည့်တယ်မင်းနဲ့ငါပြောခဲ့တယ်ဟမ်ဆွေမျိုးရင်းရှာကိစ္စတော့ဘွေးပြီးနေတူရတယ်ကွာအာမင်းကလည်းကွာရေးဆက်ဆုံးခြင်းတော့ပြန်ကြုံရမှာပေါ့မဟုတ်လို့ဖြားတဲ့ကေလူတော်တိုင်းပေါ့ဟုတ်ကဲ့ဗျာကောင်းတယ်လို့ကြပါမြန်းအဝေးယူထွက်သွားတော့မှလာကိုမြန်းကိုမြန်းရင်မနေနိုင်တော့ဘူးမြန်းကိုရင်ချစ်တယ်အဲ့ဒါဘယ်လိုရမလဲပြန်မချင်နေပါမယ်ကိုအနာမှာထားပြီးမြင်နေခွင့်ချစ်ခွင့်ရရုံနဲ့ကိုကျင်နေပါတယ်
ဖြစ်နိုင်ကိုနဲ့ဝေးယူထုံသွားပါနဲ့လားမြေမြန်ကိုချစ်တဲ့အကြောင်းမြန်တိအောင်ကိုဘယ်လိုပြောရမလဲเอ้ชิโก้ช่างจูซามั้ยเนี่ยกูเนี่ยดูพายไล่ตัวมาหมดเนี่ยไม่ไล่ตัวลูกเปี่ยวแค่บลูๆหนีแกมาเนี่ยเนี่ยไล่ตัวมาเลยสู้กูรอล้วนมีจังเกยแล้วနေရာရတဲ့တစ်ကိုသွားမဲ့သူနဲ့နေရာဟောင်းမှာခြင်ခဲ့တဲ့သူဒရော့ပို့လဲမယ်လို့ထင်တယ်နေရာဒီသားနဲ့မဆိုင်ပါဘူးပိုပြီးတန်ရုံးစင်ကြီးရဲ့သူကကိုလဲမပေါ်ဘာဖြစ်နေဖြစ်နေကိုမကြာစီဥလူအစ်စ်နေရာဒီသားအစ်စ်နဲ့အရာရာအစ်စ်ဖြစ်နေမှာဆိုတော့အလဲနဲ့များတော့နေရာဟောင်းကိုပဲမိတော့မှာပါဟိုအဲ့ဒီတော့ကိုကကိုလွမ်းနေမှာသိကြတယ်အဲ့လားမခွဲဘူးတော့မသိဘူးခွဲဘူးမှပဲသိမှာပေါ့ဟာလေမျက်ပြင်ခလာတိုင်းဟောပြီးပါလားနော်အဲ့လားတော့မျက်ပြင်ကြိုင်စောက်ကြည့်ပေါ့သမီးရေရှင်းမေမင်းတို့တန်ရုံသွားလိုက်အောင်မေဟုတ်တခိုင်းတည်းရှာပိတ်ထားအောင်ဟုတ်ဟုတ်ဆိတ်ချက်ဝမ်းသာလိုက်တယ်မြေ။ရန်ကိုချူကိုလက်ခံလိုက်တယ်။